UNFC
အစည်းအဝေးခန်းလာမင်းတို့ထွက်သွားတယ်ဗျာအဲ့ဒါကဘလော့အောက်တိုင်းကျပြောရုံညံ့နေအပြီးစိုက်တန်းနေတယ်ဆိုတော့အစည်းအဝေးတက်ကြတဲ့ KNU အဖွဲ့ဝင်တွေမဟာမိတ်တွေကကိုယ်ယူကာယနဲ့ဖြစ်ပြီးတော့ပူးပေါင်းဆောင်ရွက်မှုတပ်ပေါင်းစုကြီးကဖြတ်သန်းရတဲ့အနေအထားမျိုးရှိတာပေါ့ဒါကဘာကြောင့်လဲရန်သူအာဏာရှင်အယုဒ္ဓမာကောင်ကအစာပြတ်ပြီးခွဲချလိုက်တာလေရှင်းရှင်းလင်းလင်းလဲပြင်မှာတွေ့ရတာပေါ့အဲ့ဒီတော့ကျွန်တော်ပြောချင်တာကလက်ရှိမှာတိုင်းရင်းသားတော်လှန်ရေးအဖွဲ့အလုံးကမလေးစားတဲ့အပြင်နော်ရုရှားမုန်းတိမှုနဲ့လာအဖတ်တင်ရပေါ့ဗျာကဘာမှာမူးရရှိဝါလူကုန်ကူလာကဗမာပြည်မှာပထမကတော့လောက်ကင်ဒေတာပေါ့ဒုတိယမှာတော့ကရင်ပြည်နယ်ရွှေကိုကိုဖောထုတ်တယ်လေးမှာဦးဆောင်နေလေဒါကတော့မူတူးရှိဘောဂျော်နီအဖွဲ့ဖြစ်တယ်ဖောထုတ်တယ်လေးမှာတော့တန်ဝန်သားအကောင့်တဲ့ဖော်လက်မတို့ခွင့်ပြုပြီးတာကတော့ကွယ်ထူးဝင်းနဲ့ကာကွယ်ရေးဦးလီထဏရောကျဲလို့ဖြစ်တယ်အဲ့ဒီလူတွေကကရင်ပြည်သူကိုကယ်တင်ရှင်လားစဉ်းစားကြည့်ကြပါနော်ဒီလူတွေကတကယ်ကဘာကအသီးမမပြုတ်တဲ့မူကြီးရှင်ဝါလူသားမျိုးတွေကိုဖျက်ဆီးနေတဲ့ရာဇဝမှုကြီးကိုကျူးလင်နေတာကခရင်ခင်အင်းကိုခေါင်းဆောင်ထိုက်တန်းလူတွေပါအဲ့ဒီတော့16ကျင်မြောက်ကုန်ကမှာမင်းပြာကဆိုပဲဒီပုတ်တဲ့ကဒီပဲပဲ16ကျင်မြောက်နဲ့16ကျင်မြောက်ကွန်ကရစ်လူတွေကဒီခြံနေတာလူတွေပဲအဲ့ဒီတော့ကရင်ပြည်နယ်မှာပြည်သူလူထုတွေကဒုက္ခဝင်ငတ်ပြတ်ပြီးဒုက္ခရောက်နေတာအဲ့ဒါအဓိကတရားခါကမူတူးကွယ်ထွေးလို့ယောနီတို့ကအဓိကစားကောင်းနေပါလို့ကျွန်တော်ပြောချင်တယ်လေအဲ့ဒီတော့ခေအင်းယူထိုက်ပိုင်းကောင်းစော်တွေကတော့အာနာရှင်စစ်ဘလူကိုလောင်ရည်မိတည်နေတာမဟုတ်ဘူးဗျလောင်ရည်မိတည်တာမဟုတ်ဘူး KN ကသွားပြီးလစ်လစ်ချပြီးတော့ SCA လက်မှတ်ထုတ်ခဲ့တာပါ2020ပါဘိုဂျိုနီဘိုဖော်တို့ကဥဆောင်မြို့တဲ့လက်မှတ်40ကိုသွားပြီးပြီးတော့ယုံကြည်မှုတည်ဆောက်ပြီးတော့ SCA ညဉ့်ညံ့ရင်အပြည့်ရကိုအကောင့်ထည့်ပြီးလက်မှတ်ထုတ်ခဲ့တာဖြစ်တယ်လို့ကျွန်တော်တရားဝင်ပြောကြည့်တယ်လေအဲ့ဒီတော့အာနာသိသိညဉ့်ညံ့ရင်လုပ်မယ်တဲ့ရွေးကောက်ပွဲလည်းလုပ်မယ်တဲ့ACA လက်ကောင်တင်မို့ဆိုပြီးတော့မအားလားအယုဒ္ဓမာမြောက်လင်ကပြောနေတယ် ACA လက်မမထိုးတဲ့လူရောထိုးတဲ့လူရောပါပါတဲ့ခေါ်မယ်တဲ့အဲ့ဒီမှာပြောလဲပြောလိုက်တာနဲ့ပထမဦးစွာမူတုစစ်ဖို့ရရောကြီးရဲ့ရှင်မောင်းရဲ့သွားပါလေဗျာသွားလဲတွေ့တယ်တဇူးနဲ့ဆောင်နဲ့ဆွဲခြင်းလေးတော့အပြယူခဲ့တယ်ဗျာဒါကိုလည်း KNU 16ကျင်းမြောက်အဖက်ကမူတူရောကြီးရွှေမောင်းသွားလာကိုသွားနေတာကိုရန်သူနဲ့တွေ့တာကိုအပြစ်ပြင်းအရေးယူရမယ်အဆင့်ကတော့မရှိဘူးသူတို့ပုဂ္ဂိုလ်ရေးသွားတာလို့ဒါပြောတာအဲ့ဒါကိုကြည့်မယ်ဆိုရင်ဒါကမွေးရေမွှားရှာနခွတ်ပေါ့ဗျာနော်ရှာနခွတ်နဲ့ပြောနေတာကိုအခုတမျိုးလုံးတမျိုးမနဲ့တမျိုးညက်တမျိုးပေါ့မအဲ့လားလို့ပဲသူတို့ကတလီလာနဲ့တဖွဲ့တည်းဖြစ်နေတယ်အဲ့ဒီတော့ကျွန်တော်တို့ဒီတမ္မဟာ6လုံးခဲ့တဲ့၄နှစ်လောက်ကပေါ့နော်ကျွန်တော်တို့ဒီတမ္မာ6အမြန်လမ်းမကြီးလောင်းအလဲဘူဒဲမှာကျွန်တော်တို့ဒီ KNU ရဲဘော်၂ယောက်ကအလဲဘူဒဲမှာစစ်စခန်းကိုဖတ်တိုက်တယ်ရဲရဲသူ၂ယောက်သေးတယ်လက်လက်နဲ့လက်ယူလာခဲ့တယ်အဲ့ဒါကိုဘူဖောတုံနဲ့ဘူဂျော်နီတို့ကအဲ့ဒီ KNU လက်နဲ့တော်လန်ရဲရဲဘော်၂ယောက်ကိုလူရောလက်နဲ့ပါဘူချစ်သူ BGM တစ်စရံသူစစ်တပ်ကိုအပ်ပစ်လိုက်တယ်အဲ့ဒါကရစ်တော်လန်ရဲနဲ့ပါခုနစဲမှာကျွန်တော်တို့တော့မကြားခဲ့ဘူးဖြစ်ရအထူးဖြစ်ရအစမ်းကြေတဲ့ကိစ္စပါနော်ရန်သူကိုသတ်ပြစ်သတ်တယ်ရတယ်လက်နဲ့ရတယ်ရန်သူစေတယ်ပြန်လာတယ်ရန်သူကိုအဲ့ဒီလက်နဲ့ရောအဲ့ဒီလူတွေရောအပ်တယ်အဲ့ဒါ KNLA ဘူဂျော်နီတို့ရဲ့စီစဉ်ထားတာကရှင်းရှင်းလေးပါကဘာတိကိုပြောပြတာပါမအလာလက်အောက်ကဂျီအီတာပေါ့ဗျာဆော်လော်ရတာတောင်းမှ6ကျွန်တော်တို့ဒီအဲ့ဒီဂွေပါပေါ့လာပြီးတော့ ACA ကိုအကြောပြပြီးခွင့်ပြုချက်မယူမတော့လက်ဖောက်တယ်ဟိုချုပ်ရဲဆော်လုံးရဲအဆက်တို့ဒီကျွန်တော်တို့ဒီဥစ္စာပေါ့လုံချုံရဲရဲစခန်းအဆောက်ဦးဆုံးမယ်ဆိုပြီးတော့လှုပ်လိုက်တယ်အဲ့ဒါကိုကျွန်တော်တို့အကြောင်းကြားရဲမလုပ်ရဘူးမရဘူးမရတဲ့အခါတော့သွားပြီးတော့ပြက်ခတ်ဖန်ဆီးပြီးထိတ်ခေါ်လာခဲ့တယ်စစ်ဆေးတယ်ကလေးတငယ်မိမအရဖက်ကိုပြန်လှုပ်လိုက်တယ်ပြန်နေတာကဂျီအီတာအရသားကြီးအရာဖားတွေမဟုတ်ဘူးစစ်ဝတ်ဆောင်အရာရှိတွေစက်တွေပါတယ်အဲ့ဒါကိုစစ်စစ်စီးနေတယ်အရင်ယူဖို့ဆောင်ရွက်နေတယ်ဒါကိုစစ်တပ်ကနေပြီးတော့
နောက်ပိုင်းကနေပြီးတက်လာပြီးလက်နဲ့ကြီးလက်ငယ်နဲ့မတရားအင်အားနဲ့သုံးလို့တက်လာတဲ့ခါကျတော့ကျွန်တော်တို့အဖွဲ့တွေကဇိုလိုလာက KNU အဖွဲ့တွေကအဲ့ဒီရန်သူစစ်တပ်ကိုအရေးယူပြီးတော့ရှင်းထုတ်ပြလိုက်တယ်လေဒါကိုရှစ်ခန်းစခွင့်နေစားရဲရဲဝင်ကြီးကနေပြီးတော့ KNU ကိုအကြောင်းကြားတယ်လေဂျင်းနီကကွန်ဗိုင်းရှင်းအရာအရေးယူပါဒီဥစ္စာကြီးကဂျင်းနဲ့ဆိုင်ဖြစ်တယ်ဆိုတော့အကြောင်းကြားလာတယ်ဒါနဲ့ပဲကာကွယ်ရေးဝန်ကြီးရောဂျာကချက်ချင်းပဲဗိုလ်ချုပ်နေတမ်းများကတောင်းပန်ရက်ဆိုင်အလုပ်ထုတ်အရေးယူရသူကြားလာတယ်ဒီအပေါ်မှာဗိုလ်ချုပ်နေတမ်းများတရားအနေနဲ့ KNU တမှုတောင်းထမ်းဆောင်စင်ကဒေါက်တာတစ်သက်လုံးတောင်းကရက်ဆိုင်ခံရပြီတရားခံဘဝအဖြစ်လဲနေရတော့မယ်ဆိုတော့သူကတော့လုံးဝလက်မခံဘူးနောက်ပြီးတော့ကြတဲ့ဗိုလ်ချုပ်နေတမ်းများဒီ ACA မှာမပါဘူးလုံးမစားလည်းမလုပ်ဘူးကဲရှိနုံလည်းမထောင်ဘူးမူးကြီးဆေးဝါးလည်းမယောင်းဘူးလူကုန်ကူးမှုလည်းမပါဘူးအာနာရှင်နဲ့လည်းမပေါင်းဘူးဆိုတဲ့ရှင်းရှင်းလင်းလင်းနဲ့သူကရပ်တည်နေတာကိုအဲ့ဒါကကျွန်တော်တို့ဒီကော်တူးလေးအာမေကိုစက်တင်ဖွဲ့စည်းလိုက်တယ်အဲ့တော့ဘုဇုံနယ်တန်းမြတ်ကကော်တူးလေးအာမေဆိုပြီးတော့နော်စက်တင်ဖွဲ့စည်းကတဲ့ကမဟာမိတ်နဲ့ပေါင်းပြီးတော့အာနာရှင်အယုဒ္ဓမှာစစ်တပ်ကိုအပြတ်အစားဆန့်ကျင်တိုက်ခတ်နေတာကတော့ကဘာတိပါနိုင်ငံတကာရောပြည်တွင်းကရောပံ့ပိုးထောက်ခံမှုတွေကလည်းပိုလာတယ်ဗျာအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ2023ဩဂုတ်လ10ရက်နေ့မှာ KNU ကရက်တရာရဲ့အတွေ့အကြုံစကားဝိုင်းပေါ့ဗျာဘယ်လိုပြောလဲဆိုတော့ရှစ်လုံးခန်းစဉ်မှာကျွန်တော်တို့ဒီကော်တူးလေးဖရက်ဒရယ်ယူနစ်စနစ်နဲ့သွားမယ်တဲ့နိုင်ငံရေးအုပ်ချုပ်ရေးနဲ့ဆောင်ရွက်မယ်ဆိုတဲ့အတိုင်းကိုပြောသွားတယ်ဒီတင်မကတ်နေဘူးဗျာကျွန်တော်တို့ဒီနိုဝင်ဘာ6ရက်နေ့တုန်းကမှတခါ KNU ကနေပြီးတော့ထုတ်ပြန်လာတဲ့စာတောင်ရှိတယ်။အဲ့ဒီထုတ်ပြန်တဲ့စာကတော့အနှစ်သာရကတော့သိမရှိပါဘူး။အဲ့တော့အတူတူနဲ့ပြောရမယ်တစ်ချက်တည်းပဲ။အဲ့ဒီတစ်ချက်တည်းအကြောင်းပြရတာက KTLA ဆိုတဲ့ကော်တူးလေးတက်မတော်အဖွဲ့ကိုမပတ်သက်ရဘူး။မပါဝင်ရဘူးတဲ့။ဘုချုပ်နတ်တမ်းမြတ်တို့နဲ့မဆက်သွယ်ရဘူးဆိုတဲ့အပိုင်းကိုပြောလာတယ်။အဲ့ဒီတည်ရဲ့အဓိကအချက်မှာအဲ့ဒီတစ်ချက်ပဲပါတယ်။ဒီလိုကျွန်တော်ပြောနေတာကဒီလိုပါ။ KN KTL ကော်တူးလေးအာမေပေါ့ဗျာနော်။ KTL နဲ့မပတ်သက်နဲ့။ဒါပေမဲ့ BGF DKB ABC ကိုတော့ကုညီအပ်ပြီးဆက်ဆံတာပါ။ဒီတယ်မကသေးဘူး။စစ်တပ်ကိုကဖက်လက်တကင်းနဲ့ခွင်သွားခိုင်းရင်လို့ခံပြောဘူး။သွားလိုက်ရင်ကုန်းလိုက်ကွက်လိုက်နဲ့နေကဲဘေးပါသေးတယ်။အဲ့ဒီကလက်ရှိပူပူလွင်းလွင်းမှာတမ်းမာချော့မှာရှိတဲ့နေမြန်မာရန်သူကိုပြင်းပြထန်တာထိုးစစ်ရှင်နေတဲ့အချိန်မှာဘောကြီးဘုချော်ညီကဘာပြောလဲဆိုတော့အဲရန်နေကိုထိမ့်တိမ့်တဲ့လောက်ပါတဲ့အဲထိုးစစ်မရှိပါနဲ့ဆိုပြီးတော့ဒါနှောက်မဲ့နဲ့ဘုချော်ညီကနေပြီးတော့ရန်နေကိုအကြောင်းကြားအပြစ်ပေးလိုက်တာဒီရှိတယ်ဆိုတော့ကရင်အချင်းချင်းကိုနော်လက်နဲ့ကန်ပြီးတော့ပြက်ပြက်တားတားနဲ့တဲ့တဲ့လူကိုရန်သူလိုသဘောထားတယ်ရန်သူကိုမက်ရှင်လုပ်နေတဲ့KNU ဆက်ခွန်ကြေမြုပ်ကုန်လက်ဂွေထူးဝန်တို့အဖက်ကိုတော့နည်းနည်းလေးပြည်သူလူထုကစဉ်းစားကြပါအဲ့ဒါကြီးကတော့ကျွန်တော်တို့ကရင်ပြည်နယ်မှာဥတည်တော့ကြီးဆုံးဒီဟာတက်တနအမကြီးတစ်ခုပါအဲ့ဒါကြီးကလည်းပဲကရင်တမျိုးသားလုံးနဲ့ပြည်တွင်းပြင်ပတ်တယ်လေပတ်သက်လာပါတယ်ဒါကြီးကိုကျွန်တော်တို့တွေကအဖြေရှာပြည်တော့ဒါအဆုံးအဖြတ်ပြေးဖို့လိုလာပြီမြောက်ပိုင်းလက်လက်ကန်တော်လာရေးညီတော်သုံးဘွဲ့ကတော့အပြတ်အစားတိုက်တယ်။အောင်ဘွဲ့ရဖို့လည်းအရှင်ရှိလာတယ်။နော်။နောက်ပြီးတော့ကျ PDF တွေကလည်းပဲကပ်ပွဲပါပြတ်ပြတ်သားသားအသိခံတယ်ဗျ။ KNU KNL ကမပြတ်မစမ်းနဲ့ကိုကိုကူပဲဇွဲကျူးချဖို့ပဲလိုတော့တယ်။ဆိုလိုတာကတော့ရန်သူနဲ့တွတ်တွင်းမယ်ဆိုရင်ချက်ချင်းနိုင်ရည်ဘိမုံမချားမကွာရဘူး။ BGF DKB APC နဲ့ဆက်ဆံတယ်။KTL နဲ့သွားမပေါင်းနဲ့ဆိုတာဘာသဘောလဲနော်လက်တွေ့မှာကျွန်တော်တို့ကအဆုံးအဖြတ်ကြည့်ပြီးတော့မြင်ရမယ် KTL ကိုထပ်ထအပ်မှုတဖြည်းဖြည်းပို့လာရင်ကဘာမာရောပြည်တွင်းမှာရောနိုင်ငံမှာကရောဒါပြင်မဲ့လို့ KNU ရဲ့လုံရက်ကနော်လမ်းမမှန်ဘူးရန်သူကိုပေါင်းနေတဲ့မူရစ်ရှင်ဝလုံးစားရုံကိုလုံနေတယ်အခုအချိန်ကြီးလည်းပဲဆက်လက်ပြီးတော့လုံးနေတယ်သို့တော့ကဘာကလည်းအရေးယူဆောင်ရွက်မှုရှိလာနေလို့သာသူတို့ကခဏလေးငြိမ်နေတဲ့သဘောမျိုးသာရှိပါတယ်အဲ့ဒီတော့ကော်စုလေးအာမီကော်စုလေးသိမှုတို့ဆိုတာ
Vale, no? Cosule amine, cosule simidua, bello quale. Cosule amine, cosule simidugo. Che en ele cazzuabino tayame a se. Tamaha ale, tamaha le magu. Pubunene le piatana, sotonane, pinide. Tonodo de dine, tiare. Ero, keti ele a prewin, adie. Midazu ne ende deu, si in ne copio. ဖြည့်ရှင်းမယ်လို့ရှင်းမယ်လို့တိုက်မယ်လို့ဖြစ်လာပြီဒါကအင်မတန်သွားရတဲ့ကိစ္စပါနော်ဆိုတော့ကျွန်တော်တို့ကရင်တမျိုးလားလုံးအတွက်မှာအင်မတန်မှအချင်းချင်းသွေးကွဲအောင်မလုပ်ကြပါနဲ့လို့ကျွန်တော်ပြောချင်တယ်နော်ရန်သူကြောင့်ခင်ညွန့်ဖန်ရွှေကြောင့်ကရင်တွေအချင်းချင်းပြစ်ခတ်နေတာသွေးမချောက်သေးဘူးနော်ဒီခီဘီဖြစ်စင်ကအကွက်တက်တိရှိနေတယ်ခင်ညွန့် ဖန်ရွှေကြောင့်တရင်အချင်းချင်းပြစ်တာနေတာအကွက်တက်တိသွေးမချောက်သေးဘူးနော်သွေးရည်မချောက်သေးဘူးKTLA နဲ့KNL နဲ့ထပ်ပြီးတော့အချင်းချင်းကကျင်ကြသေးတယ်ဆိုရင်သတ်ဆင့်တယ်ဆိုရင်ခင်ဗျားတို့စဉ်းစားကြပါနော်ဆိုလိုတာကတမဟာလေးမှာရှိနေတဲ့KNL တက်ကလည်းပဲကျွန်တော်တို့KTLA ကိုအခုတိုက်ပုတ်စီစဉ်နေတာမဟုတ်တိုက်ကိုတိုက်နေတာဒါကြီးကတော့ မကောင်းတော့ဘူးနော်ခွန်းကျွန်တော်ပြောလို့ပဲကိုထောက်900လေးခင်ညွန့်တို့ရဲ့သွေးထုံမှုကြောင့်နော်ကျွန်တော်တို့ပြင်းနေပြစ်စတာသွေးမချောက်သေးဘူးအခုသိမ့်စိန်နဲ့မင်းအောင်လင်တို့ရဲ့ NCE lobby အဲ့ဒါကူတော့ပြည်သူတရလုံးကဘာကလည်းပဲစဉ်းစားကြပါလို့ကျွန်တော်ပြောချင်တယ်လေရန်သူကမြောက်ပြင်းလို့အချင်းချင်းဆက်ရတာကတရင်တမျိုးပဲရှိတယ်ဗမာပြည်မှာတော်လန်ရေးအဖွဲ့ကြီးဘောင်မြောက်များစွာရှိတယ်ရန်သူကမြောက်ပြင်းလို့အချင်းချင်းဆက်တာကတရင်ပဲရှိတယ်အခုလည်းပဲသိမ့်စိန်မြောက်လေအယုတ်တမအာနာရှင်ရဲ့ NCE ကစ္စာကြတော့အုံးမလားဒီရချင်းစီရင်တော့ကျွန်တော်တို့တော့မပါတော့ဘူးအဲ့ဒီတော့လူမှုရေးအဖွဲ့အစည်း68ခွဲကတောင်းဆိုနေတဲ့အပေါ်မှာမူရစီဝါလုံးကစားရုံနဲ့ပတ်သက်ပြီးတော့လူကုန်ခုမှုတွေနဲ့ကိစ္စနဲ့ပတ်သက်ပြီးအရေးယူပါတဲ့အရေးယူဖို့ရာကဆက်ခွန်နေကြမြောက်ကုန်လက်အောက်တာကိုထူးရတာနံပါတ်1ရခိုင်ဗျနံပါတ်1ရခိုင်ကျွန်တော်ပြောခဲ့လို့ပေါ့ဗျမိုးထူတဲ့လေးကိုအဲ့ဒီက တကယ်ကိုကက်ရှင်ကောင်းလောင်းကစားရုံဂိမ်းရုံတော့ပြီးတော့လူကုန်ကူးရအစင်းမြင့်နေဟိုးစားပါလေဘီလီယံနဲ့ကုန်ကြတဲ့ဟိုကုမ္ပဏီတစ်ခုကြီးကိုလွတ်တန်ခွင့်ခွင့်ပြုမိတ်နဲ့တရားဝင်လက်မှတ်ထိုးတာကနံပါတ်1ကတရားခါကွယ်ထိုးဝင်နံပါတ်2တရားခါကရော့ဂျယ်အဲ့ဒါကတရားဝင်ရှိထားပါတယ်ဆိုတော့ဒီကိစ္စကိုဘယ်လိုမှလည်းမလုပ်ပါဘူးစစ်လက်မရှိသေးပါဘူး เนาะKNUဘယ်လဲKNUဘာလဲKNUဘာလုပ်နေလဲပြောချင်တာအဲ့ဒါအဖြစ်ရှာပြကြပါတော့ကျွန်တော်ပြောချင်တယ်လीအဲ့တော့ကျွန်တော်နောက်ဆုံးပြောချင်လိုက်တာကဒီကျွန်တော်တို့KNLA နဲ့KTLA ရဲ့ပြဿနာကတော်တော်လေးကိုမြင်မကောင်းကြမကောင်းရှုမကောင်းအခြေအနေမကောင်းလို့ခေတ္တဘလူအိုရဲ့အစီအယုံတန်ကိုရှိပုတ်ကူအမျိုးသမီးကအတွင်းမှုကလက်ရှိနေသားမှာတော့ကရင်ချင်းနဲ့သွေးကွက် သူကွယ်သွေးဖက်တန်ယုံမှုမရှိတော့ပါစေနဲ့လို့မြင်ကျင်နေကြားကျင်တယ်ပြည်တွင်းပြည်ပမှာရှိနေတဲ့ပုံကိုယ်တွေရောဂျာဝင်ပြီးရှင်းကူကြပါတဲ့စစ်သွေးဆူနေတဲ့ကျွန်တော်တို့ဒီ KNLA ကနေပြီးတော့ရန်သူကိုမတိုက်ဘဲနဲ့ကရင်အချင်းချင်းကိုတိုက်တာဆိုတာတော့မသိတော့ဘူးတဲ့ဒါကြောင့်မလို့ထောက်900ခွန်း 90လေးဒီခေပီအရင်ကကသွေးမချောက်နေဘူးအခုကွယ်ထူးဝင်းကြောင့်ကရင်လူမျိုးတွေပျောက်ဆုံးတော့မှာလားနော်အဲကျွန်တော်တို့ဘိုးချုပ်ရန်သူဘိုးချုပ်မောင်လားပြောလို့ပေါ့လေကရင်ကတက်တဲ့ထဲမှာတွေ့ရမယ်တဲ့ဒါကသူတို့လောက်ရတာမဟုတ်ဘူးရန်သူကဘလူလောက်လောက်လို့ခင်ဗျာဒါမဲ့ကရင်ချင်းကြီးလုံးမယ်ဆိုတော့ဖျားတိုက်တဲ့မှာနေရလိမ့်မယ်အဲ့ဒါကကွယ်ထူးဝင်းဒီတရခံပါလို့ပြောခြင်းတယ်အဲ့ဒီ
么当戏法的。
No, let's go pishima shun lebe, kwa tuwe pishimu ya taun shire. Ma pishimu shun lebe, kwa tuwe ma taun shire. Edi to, chano lo di topian je, ya, no we ma, to yin ni ma, topian le de topian ni ma, ke yin ta nyo la le mo, o o, to le ne, ka ba tong song swao, pide, pide ya tu ba lo, pyo jya di ne. Ego, chano pa thamma de unwa pyo la ga, a ye ji de gati ma no, สมานะกูปิสุเตียลงตุงอาเปบะละคัมมาทุกขัมมาอาเปบะมะสมันเดอะเมอานาเนมะสมันเดบูกูรอมะกูญีบะเนอามะนาบะเนเนาะมะปะโบบะเนสั่นจินบาโลเปียวจาจิเนเลชิอะเนทามาโลเคทีเอลเอกูทุกขัมมุกะตะพีดิตะพีปูลาเดปูลาเดอะจองยิงกาเคเอ็นเอลเอบูจอกกายันดูเนแพเลติกินเนดาลูญาดิกาฟรีเด တမ်းမှာခုနှစ်ကရန်သူကိုမပြစ်ဘူးဆိုတာဖိတယ်တမ်းမဟာလေးကရန်သူကိုမပြစ်ဘူးဆိုတာဖိတယ်ခေတီအဲလီဘုဂျုံနဲ့တန်းရကရန်သူကိုတန်းနိုင်တော့အပြတ်သားရန်စီချားတယ်ပြတ်သားတယ်အဲ့ဒါကြောင့်မလို့တပြည်ပြင်းလေးထောက်ခံမှုကပူလာတာကိုလက်ရှိ လုံးဆောင်မှုကတော့မသိတော်ဘူးလို့ကျွန်တော်ပြောချင်တယ်အဲ့တော့နောက်ဆုံးကတော့မနာကိုဝန်ကမဟုတ်မမနဲ့အမေအနာကိုလုံးဝလက်မခံနဲ့ဆက်ကျင်ကြပါလို့ပြောချင်ရင်းနဲ့နှိကုံးချုပ်ပါလေကျွန်တော်ကိုရိုနာပါ